မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ပူလျှို့ဝှက်စံချင်ဇလန်းကောင်းလေးများကိုတင်ဆက်ပေးရရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးကြပါဘူးเนาะဒီနေ့ညမှာတော့ပရိသတ်ကြီးများအတွက်စာရေးဆရာကြီးကိုပိုက်ရေးသားခဲ့တယ်အစွဲဆိုတဲ့တော်ရင်ပရဆန်းကျေမုတ်ဆိုးဝတ္ထုတို့ဇလန်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်မိချောင်းချောင်းဖျားတွင်မိချောင်းတွေ့သည်ဟူသောသတင်းကြောင့်ဥပတောင်းဥမင်းသူနှင့်လမ်းမြကြီးစောအောင်ဝင်းတို့သည်မိချောင်းပြည့်ရန်အတွက်ခရီးထွက်ခဲ့ကြပါတော့တယ်မြောင်လေးတွေကိုဖြတ်ရင်တောင်ကျောလေးတွေကိုကြောဖြတ်ရင်းနှင်ပင်သူတို့သုံးယောက်လဲမိချောင်းချောင်းတို့ရောက်ခဲ့ကြပါတော့တယ်။ထိုမှတဖန်မိချောင်းချောင်းကမ်းပါတောင်ဆွေတောင်ကျော်အတိုင်းအထက်သို့တောတူခဲ့ကြပြန်ပါတယ်။ထို့သောဖြင့်မိချောင်းချောင်းဖျားတို့ရောက်လာကြသည့်အခါမှာတော့လွန်စာမျှတာယာ၍ကြည်နူးစပွဲဖြစ်သောအိုင်ကြီးတအိုင်ကိုတွေ့လိုက်ကြရပါတော့တယ်။အိုင်ပက်ပက်လေးမှာရှိတဲ့ချုံငယ်ပင်ဝါပင်ငပြောပင်ညံ့ရိုင်းပင်ရှိတို့ရဲ့နောက်ကွယ်မှာရှိနေတဲ့တစ်တောအုပ်အဆက်ကနေလင့်ပြန်ထွက်လာတဲ့ကြေးငှက်တို့ရဲ့အတန်ဂျီဟောက်တန်တို့ကြောင့်လွမ်းဆွတ်ကြည်ကွဲဖွယ်ရာကိုလည်းခံစားလိုက်ကြရပါတယ်။အိမ်ဆက်မှာရှိတဲ့မြိုင်ရိုင်းပင်များအဖျားမှာနားနေတဲ့လက်ပြားလေးတွေပစင်းကောင်လေးတွေဟာလူတန်တို့ကြောင့်ရုတ်တရက်ထပြန်လိုက်နားနေလိုက်နှင့်ဖြစ်နေပါတော့တယ်။ရေအိမ်မျက်နှာပြင်ဟာလည်းငြိမ်သက်ပြီးတော့စိမ့်လဲလို့နေပါတယ်။ဥပတောင်းတို့သုံးခုဟာအိမ်ကိုကြည့်ရင်လန်းဆွတ်ကြည်နူးစွာခံစားနေကြရတာကနေပြီးတော့ဗျုံငနဲ့ဆိုသလိုအိုင်အတွင်းမှာကြားလိုက်ရတဲ့ရေပွက်တန်ချောင်းတနက်ကိုစီမောင်းတင်ပြီးသားဖြစ်သွားကြပါတော့တယ်။အားလုံးကလည်းအမဲလိုက်မုတ်ဆိုးတွေဗာများလဲလို့စူးစမ်းကြည့်လိုက်ရမှဖြန်ကောင်ဖြစ်နေတာကြောင့်ဒိန်းကနေနဲ့လက်တွက်တဲ့ဦးမင်းသူကသူ့လက်အတွင်းမှာတနက်နဲ့ပြစ်ချလိုက်ပါတော့တယ်။မြန်၍တက်လက်တော်ညာလဲပြစ်မှတ်ကတော့လွဲချော်သွားပါတယ်။တောက်တစ်ချက်ပြင်းပြင်းခောက်ပြီးတော့ထပ်မံပြစ်ခတ်ရန်ကြိုးစားလိုက်ပေမဲ့ဖြန်ကောင်ကတော့ဘဲစီကိုရောက်သွားပဲဆိုတာမသိရတော့ပါဘူး။အိုင်ပပက်လေးမှာရှိတဲ့ကြောက်ဆောင်ကြောက်ကမ်းပါရံများချာမှာပျောက်ကွယ်ပြီးသွားပါတော့တယ်။တော်တော်ကြာသည့်တိုင်အောင်တိတ်ဆိတ်ငြိမ်သက်နေရမှာအားလုံးသည်စိတ်လျှော့လိုက်ကြပြီးရေအိုင်အနီးမှာရှိတဲ့ကွက်လက်ပြောင်ပြောင်တစ်ခုမှာထိုင်ချလိုက်ကြကအနားယူအပန်းဖြေခြေလက်ဆန့်လိုက်ကြပါတော့တယ်။ကဲမိချောင်းဖျားကူတော့ရောက်လာကြပြီပဲ။ဘာမှလည်းမထူးကြပါလား။မိချောင်းကတော့တကယ်ရှိပါမလားဗျာ။ဥပတောင်းကညင်းညင်းညွညွနဲ့ပြောဆိုလိုက်ပါတော့တယ်။ဒီခါမှာစောအောင်ဝင်းကလည်းကျုပ်တူတွေသူတို့မျက်စိနဲ့တက်အပ်မြင်ခဲ့တာပါဗျာ။ဦးလေးတယောက်လုံးကိုတူတွေကညာမပြောဘုံပါဘူး။ထို့ကဲ့သို့သောမျှော်လင့်ချက်အပြည့်ဖြင့်ရဲရဲအာမခံပြောနေပြန်သဖြင့်ထိုနေ့ညနေဆောင်တည်ကိုအိုင်နာတွင်ပင်နေရီစောင့်နေကြပါတယ်အချိန်တွေတဖြည်းဖြည်းနဲ့ကုန်သွားတော့လေမိချောင်းနဲ့တူတဲ့ထင်းတုံးကိုပင်မတွေ့ကြရတော့ကြောင်းထိုအိုင်အနီးမှာရှိတဲ့ကွင်းပြောင်ပြောင်နေရာလေးမှာဝါးဖြင့်တဲထိုးပြီးစခန်းချပြီးညအိတ်လိုက်ကြပါတော့လေနောက်တနေ့နဲ့ဝေးလီဝေးလင်းမှာတော့အာလုံးအိတ်ရမှာနိုးလာတာနဲ့ဖားတလက်တန်နဲ့ပစင်းရင်ခွဲတန်များကိုကြားမှငြိမ်သက်မြဲငြိမ်သက်နေသည့်အိုင်ရီပင်ကိုစူးစမ်း၍ကြည့်နေလိုက်ကြပြန်ပါတယ်ထိုစင်မှာပဲရေအိုင်ဆက်ဝါတော်လေးအတွင်းမှာရှောကနေတဲ့တော်တော်ကောင်ရေအိုင်အတွင်းတို့တချိန်ထိုးဆင်းသွားတာကိုအားလုံးမြင်တွေ့လိုက်ကြရပါတယ်။မျော်လင့်မထားပဲတွေ့လိုက်ကြရတဲ့မိချောင်းတကောင်ကြောင့်အားလုံးပဲမှင်သက်သွားကြသည်ဆိုတော့လေမုတ်ဆိုးသက်ဝါရင့်နေပြီးတော့အတွေ့အကြုံရင့်ကျက်နေသည့်မုတ်ဆိုးဥပတောင်ကတော့တဲပေါ်မှာကြံရင့်နေတဲ့တနက်ကိုလျက်တပြက်ပြေးဆွဲယူပြီးထိုမိချောင်းထံသို့ထိုး၍ပစ်လိုက်ပါတော့တယ်။ဒိန်ငနဲ့နှင့်ပြင်းထန်သောရံအားပေါက်ကွယ်တံကြောင့်စူညံနေတဲ့ပစင်းရင်ခွဲတံနဲ့ဖားတလက်အော်မီတံများဟာတိတ်ဆိတ်သွားပါတော့တယ်။တစ်ဖက်အိုင်ဘက်မှာငားနှိုက်နေကြသည့်ဖြိုင်းအောင်များလည်းလန့်ဖြန့်ပြီးတော့ပြန်တက်သွားကြပါတယ်။ဝပုံးနေတဲ့မြေဝတ်ငှက်များတောင်ပံတစ်ဖြက်ဖြက်ခတ်ပြီးပြေးထွက်ပြန်တက်သွားကြပါတော့တယ်။ဥပတောင်ပြစ်လိုက်တဲ့ကြီးစံဟာမိချောင်းကိုထိမှန်သွားပုံတော့ရပါတယ်။အိုင်ရီပြင်မှာသွေးများရဲကနေဖြစ်သွားတာကိုတွေ့ရပါတယ်။မိချောင်းသည်ရေအောက်သို့ငုတ်ရှူသွားပြီးရေအိုင်နှင့်ဆက်နေသည့်ချောင်းမှတစ်ဆင့်အောက်ဖက်သို့ဆုံဆင်းသွားပါတော့တယ်။ဥပတောင်းတို့အားလုံးလည်း
တနက်ကိုစီဖြင့်ချောင်းယူအတိုင်းပြေးလိုက်သွားကြပါသေးတယ်ဒါပေမဲ့လည်းမိချောင်းကိုတော့မမိတော့ဘူးထို့ကြောင့်လည်းလက်လျှော့လိုက်ကြပြီးချောင်းဤနှစ်ပေမှာအနာယူအပန်းဖြစ်ရင်ချောင်းယူဆက်မှရေဆုံအတိုင်းလျှောက်လာခဲ့ချာရမှာကျုံးဖောင်တစ်ခုကိုမမျှော်လင့်ပဲတွေးလိုက်ရတဲ့အတွက်ကြောင့်ဥပဒေတော်လည်းချောင်းဆက်ရေမနေပင်နဲ့တွဲချီထားတဲ့ကျုံးဖောင်ကိုရေဆုံအတိုင်းမျှော်ချပြီးစီးရီလိုက်ပါလာက
ပြဿနာ မှာ မရှိ ပေ ချောင်း ကန်းဆက် မှာ တွေ့ ရ တဲ့ မြောက် တန်ခါ များ ကို ပင် ပစ်ခတ် ခဲ့ ကြ ပါ တယ် သို့သို့ ပစ်ခတ် ရ မှာ မြောက် 3 កောင် ရ ခဲ့ ပါ တယ် မိချောင်း ချောင်း မှာ တစ်ဆင့် ကြောက် ချောင်း ကို ရောက် လာ တဲ့ အခါ မှာ တော့ ရေစီး ရ ကျန်း လာ ပါ တော့ တယ် ဖြစ် ရှင် တော့ လဲ မိသူ မှ ဖောင် စီး ဘူး ခြင်း မ ရှိ ကြ ပေ တက် မ ရှိ ရွက် မ ရှိ သစ် ဖောင် ဟာ ရေစီး တိုင်း ဗယံ ပရာ မျော လာ ပါ တော့ တယ် ရေစီး ငြိမ် စင် က မိသူ မှ စိုး ရင် ရ မှန် မသိ ပေ မဲ့ လဲ ရေစီး ကျန်း သည် ကြောက် ချောင်း တွင် တော့ ဥပ တောင်း လို့ လဲ ကြောက် ရွံ့ ထိတ် လန့် ကုန် ကြ ပါ တော့ တယ် ရေစီး တိုင်း ဗယံ ပရာ မျော ခြင်း တိုင်း မျော နေ တဲ့ သစ် ဖောင် ကို မိသူ မှ ထိန်း ကွတ် မ ထား နိုင် ပေ ဟို ကမ်း ပါ ရံ ဝင် တိုက် ဒီ ကမ်း ပါ ရံ ဝင် တိုက် နေ ကြောက် ချောင်း ရေ ကြ ဥက္ကံ ချောင်း မကြီး အဝါ ရောက် လို့ မှာ တော့ တစ် ဖောင် ဟာ ကြောက် ကမ်း ပါ ရံ တစ် ခု ကို အချိန် ပြင်း ပြင်း နဲ့ ဝင် တိုက် မိ သည် ကြောင့် ဖောင် တွဲ ကြို များ ပြတ် တောက် ထွက် ကုန် ပြီး တစ် လုံး တစ် လုံး စီ ပြန် ချဲ သွား ပါ တော့ တယ် တစ် လုံး ကို ဖတ် တွေ့ ထား ကြ ဟေ ဒီ ချောင်း ဟာ နက် တယ် ရေစီး လဲ ကျန်း တယ် ဟာ ဥက္ကံ ရွာ သား ဖြစ် တဲ့ စော အောင် ဝင်း က သတိ ပေး လိုက် ပါ တယ် စော အောင် ဝင်း သတိ ပေး တဲ့ ကြောင့် ဥမင်း သူ နဲ့ ဥပ တောင် လို့ လဲ တစ် လုံး ကို စီ ဖတ် တွေ့ ယူ ထား နိုင် ခဲ့ ကြ ပါ တယ် ဥပ တောင် မှာ လွယ် ရေ ကျန် လူ 2 ယောက် ကတော့ ရေ ကူး တက် ကြ သည် ဆို တော့ လဲ ရေစီး ကျန် သော ဥက္ကံ ချောင်း ထဲ သို့ ဝင် လာ သည် နှင့် တွေ့ မိ တွေ့ ရ တစ် လုံး ကို ဖတ် တွေ့ ၍ မိမ့် မိ အလိုက် တင် လိုက် ခဲ့ ကြ ရ ပါ တော့ တယ် ဥပ တောင် က ရေ မ ကူး တက် သူ မို့ သူ မိ တွေ့ ရ တစ် လုံး ကို သူ့ လက် အတွင်း မှာ လွတ် ထွက် မ သွား စေ ရန် အတင်း ပင် ဖတ် တွေ့ ထား ရ ပါ တော့ တယ် ဥက္ကံ ချောင်း ဟာ ဝါရ ပြန် နီးပါး နက် သည် ကို စော အောင် ဝင် ပြော ပြ၍ သိ ရ သည် ကြောင့် ပို့ ၍ ပင် စိုး ရင် ထိတ် လန့် မိ သည် ဖြစ် ၍ တစ် လုံး မှာ ခွာ ထိုင် ရန် ကြိုးစား လေ တိုင်း တစ် လုံး ဟာ လဲ၍ လဲ၍ သွား သော ကြောင့် ဥပ တောင် တယောက် ဘုံ လုံး တစ် လှည့် ငပြန် တစ် လှည့် ဆို သလို ဖြစ် ၍ နေ ပါ တော့ တယ် ဥမင်း သူ နဲ့ စော အောင် ဝင်း တို့ နှစ် ယောက် ကတော့ ရေ ကူး တက် သူ တွေ ဖြစ် တဲ့ အတွက် ကြောင့် တစ် လုံး မှာ မိ တွေ့ ရင် ကန်းဆက် ကို တဖြည်း ဖြည်း ချင်း ကပ် က တက် သွား ကြ ပါ တော့ တယ် ဥပ တောင် ကတော့ ချောင်း လယ် မှာ မျော နေ ရ မှာ ရေစီး လမ်း ကြောင်း ပြောင်း တစ် ခု ကြောင့် စောင့် တက် နဲ့ ချောင်း ကန်း တစ် ပြီး ရောက် သွား ပြီး တော့ တစ် လုံး ဟာ နိုင်ရန် ကို အချိန် ပြင်း ပြင်း တိုက် သွား သော ကြောင့် ဥပ တောင် လည်း တစ် လုံး နှင့် ကင်း ကွာ သွား ခဲ့ ရ ပါ တော့ တယ် ဥပ တောင် တယောက် လည်း အလွန် အမင်း ပင် ကြောက် ရွံ့ ၍ သွား ပါ တော့ တယ် တစ် လုံး ကြီး သည် သူ့ အာ ထား ရိုက် ခဲ့ လီ ပြီး ဖြစ် ပါ တော့ တယ် ဧကံ မုတ်ချ သူ တေ ရ ပြီး တော့ မီ ရေ မှ အလုံး လုံး မ ကူ တတ် သူ ကို ဒါ ပေမဲ့ လည်း ခြေ လက် အစုံ ကို လှုပ် ခတ် ပြီး ဇော ဖြင့် ကူး ခတ် ကြည့် မိ ပါ သေး တယ် မြုပ် လိုက် ပေါ် လိုက် မွန်း ကျက် လိုက် မူး နှောက် ဖြစ် သွား လိုက် နှင့် ထိုး စဉ် က ကုသိုလ် ကံ ကလေး က သူ့ အာ မျက် နှာ ပေး လီ သည် လာ တော့ မသိ ဝတ္တ ဝါတာ သူ့ အမြင် မှာ မီး လောင် ထား တဲ့ တစ် လုံး ကြီး တစ် ခု သူ့ အနာ ရောက် လာ ပါ တော့ တယ် ဒါ ကြောင့် မို့ လဲ အဲ့ ဒီ တစ် လုံး ကို ကမန်း ကတန်း ပဲ ဥပ တောင် တယောက် ဖတ် တွေ့ ထား လိုက် ပါ တယ် ထို့သို့ ဖတ် တွေ့ ပြီး ရ မှာ ဥပ တောင် တယောက် အလွန် အမင်း ထိတ် လန့် သွား ရ ပါ တော့ တယ် အကြောင်း ရင်း က တော့ သူ ဖတ် တွေ့ ထား မိ တဲ့ ထင်း တုံး သည် သူ ထင်း တယ် လို့ ထင်း တုံး မ ဟုတ် ပဲ ကြောက် အား လန့် အား နဲ့ ဖတ် တွေ့ ထား လိုက် စဉ် က ဘာ မှန်း မသိ တဲ့ ပေမဲ့ ယခု တေချာ ကြည့် လိုက် တော့ မှ မိ ချောင်း တစ် ကောင် ဖြစ် နေ မှန် သိ လိုက် ရ ပါ တော့ တယ် ထို့ကြောင့်လဲ လွန်စွာ ပင် ကြောက် ရွံ့ ထိတ် ပြာ သွား တော့လဲ မိချောင်းကြီးက သူ့ ကို မိသူ မျှ ရမ်း ပြုတ် ခြင်း မ ရှိ ပဲ အသေးကောင်ကြီး ပမာ ငြိမ် တက် နေ တဲ့ အတွက် ကြောင့် အနည်း ငယ် စိတ် သက် သာ ရ လိုက် သည် ဖြစ် ပြီး မိချောင်း ကြီး ကြောကုန်း ပေါ် သို့ ပင် တွယ် ဖက် ၍ ခွာ ထိုင် နေ ပါ တော့ တယ် မိချောင်းကြီးက သူ့ ကြောကုန်း ပေါ် မှာ လူ သား တစ်ယောက် ရှိ နေ တော့လဲ မိသူ အမှ ထူး ခြား ပုံ မ ပြ ပဲ ကန်းဆက် သို့ ပင် တဖြည်း ဖြည်း နဲ့ ချင်း ကပ် သွား နေ ပါ တယ် ဥပ တောင် ဟာ တူ တူ ချာ ချာ ငြိမ် တက် နေ တဲ့ မိချောင်း ကို အသေးချာ စူး ဆိုက် ကြည့် လိုက် မိ ပါ တယ် မိချောင်း ချောင်း ဖျား ကြီး ရေ အိုင် ကြီး အတွင်း မှာ မိချောင်း ကြီး ပဲ ဖြစ် ပါ တော့ တယ် သူ ပြစ် လိုက် တဲ့ ကြီး ဟာ မိချောင်း ကြီး ရဲ့ ရှေ့ လက် ကို ထိ မှန် ခဲ့ တယ် ကို လည်း တွေ့ ရ ပါ တယ် မိချောင်း ကြီး ဤ ရှေ့ ဘယ် လက် ချောင်း ကလေး များ ပြတ် ထွက် က အသားစ များ ဖွာ လန် ကျဲ နေ တာ ကို တွေ့ ရ ပါ တယ် မိချောင်း ကြီး က တော့ သူ့ ကြော ပေါ် မှာ လူ သား ကို သူ့ ရဲ့ ရန် သူ ရယ် လို့ မသိ ရ လား တိ လျှက် နှင့် ပေ ပဲ လား တော့ မပြော တတ် ပေ ချောင်း ကန်းဆက် သို့ ပင် ကူ းခတ် ပြီးအမိဖြင့်ပုတ်ခတ်၍ကမ်းပေါ်သို့တင်ပေးခဲ့ပါတော့တယ်။အဲဒီနောက်ချောင်းယိုအတိုင်းလင်းမြန်းသောအရှိန်နှုံဖြင့်
米江几个边缘松松大把罗的，龙山那边按二十二边偏里把罗的，米江几个五八道啊，给点大金偏把的，干什么鲤鱼？米江的大牙都眉毛几眼，眼端来铺大牙的叫，五八道的要面一面假牙昂眉，照个里看啥来牙把的，头脑五八道嘞，但那干他比得话的个来人得偏的。无数老古们老多呗，都过度单看的那片，我觉过来少西装，少来点呢，都一来抢不里面过，果然没得马片口片个，就少来把罗嘞。土椒鸭肉，今朝如果五八刀出来，卤鸡鸭片表表嘞，都椒面被撇把罗嘞。五八刀嘞，今朝如果米浆抢片是安吉尼嘛，送给家伢子撇把嘞。今朝如果米浆抢都要开钱的家嘞。林面来个，古白爷，弟弟看见那路没来人，米浆墙边的得家没边，哎，墙边嘛，米浆有几系列标价嘞？我跟姚大的标了呗，某人家拉马路米菜啊，米浆有的讲，哎，墙边的得得来嘞，路标了边，车盖都标边，见到来水温啥拉到讲，三月嘛，某收收路过吧，可比，没别出人呢，一下拉开家进皮包了嘞，墙边都要开家的人了。鸡妈到鸡安吉的苦苦对家也罢嘞，图安吉也得拍照干嘛样的？米江帮的人户有啥样嘞？照三开几个？这安的二姐妹呢呀嘛？五八当初了六级的，今朝路哪都要了呗？六来路啊，没来没收的啦。这安吉嘛，米空的家来得话里了，嘛别家办呢，六级当班没得过。图都当班表了的嘛啥个？图六级呢，是干啥子米表别人？米浆枪片都米浆买那个得拿进洗不洗？没三几来呀嘛咯，土路几个，阿太平破表给的一单，今朝路阿表表给进批八罗的。都不话讲，地来呀的钱嘛，按二斤，个有那大米钱面嘞，批价呀吧的。这个边嘞，都以白白来枪片便宜的个贵呀吧的。土路几个没大眼看见呀，土你的外嘛洗的得了面不？别客气嘛，表妹，今朝路来偷枪片嘛，变个家巴罗嘞，变起嘛咯，今朝路啊，米老公只要都变个家巴嘞，那对了，家比撇的有啊，路基乌萨么尼呢嘞，对路也撇巴嘞，乌萨么尼哎嘛，等下一边闹得你们呢，稍稍变欧干有度，你莫么得米，要多昂时间米，欧干包公安尼，多讲的古面貌恩人暗含他个，里面来一家片。香港都年轻变家米事情都衰来家话嘞，乌萨姆尼呢，伢爸妈是开始米表皮家样嘛，米浆枪片人送给伢嘞，五把刀出来六级浆糊表皮来米也看罢了，八卦都那么一把刀，白来枪里变里的好了，土盖都乌萨姆尼个，但按照米拉刀讲，后头怕的都那么一五把刀呢，白白来枪里个变里里。现在我本事是但我在文件老百姓没听呢。后面来表白过没有姑娘表你的给了。这种人表示的有没有听到呢无什么你看没了表白了呢。这个表达吧呀用心用没用心的。出给都里面还有谁都做片表来的了嘛呗无什么你的刚我看一眼。这哭哭了妈你比天妈的过。出给都你女女表达到家。某叔少留个，把那边把花里了嘞，出街都问没来把嘞，没骗人物，老毛没骗人物，把我没骗人呀嘛嘞，今朝路表了，路见表你家的路，听你路了，没路表了，我们有路没好不，没路追个人说的路个，把刀没骗人路表了，哎，然后今朝路来没队伍，都表了呗，把刀呢，今朝是干将，有啥么的嘞，今朝个对对恰恰。至于卡萨萨里丹片，哎，他我表姐拿过，把刀出来哩，那蛤蟆眼只有阿个木梳把刀没，龙眼的身体老个瘦那比，别，不如，都把药干的瘦那来嘞。今朝路来乌沙门的表表的木梳把刀骨，谁问啥刀刀讲，干嘛个那边没来加班的？你看嘛，乌沙门的个，都没来大爷呢，昨天也变了咯。都白白来抢利率，别拉嘞！不露皮打嘞，露米家了，
မုံဆုအလုပ်ကိုဆွတ်နှုတ်လိုက်ပြီလို့ပဲပြောတယ်တခြားဘာမှမပြောဘူးအဲ့ဒီလက်ကထိုင်ရာကြောင့်ပဲထင်ပါတယ်မိခန့်ယောဂပူပင်ပြီးတော့မကြခင်မှာပဲဆုံးသွားတယ်လေဦးစာမဏိစကားကြောင့်ကျွန်တော်တို့၃ယောက်ဒီလဲတယောက်မျက်နှာတယောက်ကြည့်ပြီးဗျာဟုသာပြော၍အံ့ဩမှင်တမ်းမိကြရပါတော့တယ်အဆွဲဆိုတဲ့ပရစံကျေမုတ်ဆိုးဝတ္ထုတို့ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ